ဟုတ်ယူရပေါ့နေမှာဆိုတော့လုံးဝတာကဘာနဲ့တော့အဲ့လိုတီးရဲ့ဟိုပါလေနောက်ကျွန်တော်ကလည်းသူ့ဖန်လို့ပြောလို့ရတယ်အခုလာမဲ့ဝေါ်ကပ်မှာဆိုလဲဘရာဇီးကိုအားပေးမှာအဲ့တော့သူကလည်းဘရာဇီးမှာဝင်ကြိုင်မယ်ဆိုတော့လုံးဝကွက်တိပဲပေါ့ကွက်တိဖြစ်နေတယ်သူကဘောလုံးကြိုင်အရင်ဖန်ဖြစ်တယ်နောက်မျှတာတယ်ပေါ့နော်သူအဲ့အဲ့အလေးတွေနောက်သူကြံချက်တွေအားလည်းလုံးဝယူလောက်တယ်လေဒီဖန
ဟုတ်ကျွန်တော်နာမည်ဆိုရဲပါဟုတ်ကျွန်တော်ဒီတရုတ်ဆောင်အလုပ်တွေလုပ်ပါတယ်ဟုတ်ဟုတ်အရင်ခုံခုံလဲယူရဲဝမ်းလဲဝမ်းတာပါတယ်ဟုတ်ကျွန်တော်အနေနဲ့ဆိုဒါပထမဆုံးပွဲတက်လို့လည်းပြောလို့ရတယ်ဟုတ်ဒီနေ့ဝတ်ထားတာတွေကပန်းစီအောင်ပေါ့နော်ပန်းစီအောင်ကကျွန်တော် Mr. Potato ရဲ့ Spicy Bomb လို့ခေါ်တဲ့ဒီပစုံထုတ်ဆက်အရာဓာတ်လေးကိုကိုစားပြုထားပါဟုတ်သူအရာဓာတ်လေးပင်လယ်စာကြိုက်တဲ့လူတွေနောက်ကျွန်တော်လိုပစုံကြိုက်တဲ့လူတွေဆိုတော့တော်တော်လေးကိုအရင် crazy ဖြစ်မဲ့အရာဓာတ်တော်တော်ကောင်းတယ်ခုံယူပါပေါ့နေမာစွာလုံးဝဒါကဘာနဲ့တော်ဝင်လူတိရဲ့ဟိုပါလေအော်ကျွန်တော်ကလည်း2 fan လို့ပြောလို့ရတယ်အခုလာမဲ့ World Cup မှာဆိုလဲဘရာဇီးကိုအားပေးမှာအဲ့တော့ तू ကလည်းဘရာဇီးမှာဝင်ကြိုင်မယ်ဆိုတော့လုံးဝပတ်တိပဲပေါ့ပတ်တိဖြစ်နေတယ် तू ကဘောလုံးကြိုင်အရင် fan ဖြစ်တယ်နောက်မျှတာတယ်ပေါ့နော် तू အဲ့အဲ့အားလေးနောက် तू ကန်ချက်တွေရတယ်လုံးဝယူလောက်တယ်လေဒီ fan ဘုံမှာပြောထားတဲ့အတိုင်းဆိုတော့တော်တော်လေးတဘောကြပါအော်ဒီဘိတ်ဒီနေ့ campaign ရဲ့နာမည်ကယူလောက်တဲ့ကန်ချက်အမက်စာအရတာဟုတ်တယ်ဒါကကျွန်တော်အကြိုက်နဲ့လေလုံးဝကွက်တိကြတယ်ကျွန်တော်ပင်လယ်စာတို့ပစုံတို့ဆိုအရင်ကြိုက်တာလေစတဲ့ကလည်းတခြားတခြားဒီ snack တွေပါပဲဆစားပစုံရတာဆိုတန်းရွေးပြီးတာအဲ့လိုဖြစ်နေတာအဲ तू အာတာချက်ကတော့ तू ကချွတ်ရွားတယ်ဘောနော်အရတာဘောနော်အဓိကတော့ तू အရတာထူးခြားတယ်တခြားပြီးတော့အရတာအစုံလည်းရတာလေဒီ brand မှာပြီးတော့ तू အစောဆုံးတည်ရပဲနှခမ်းမွေးလို့လည်းခေါ်ကြတယ် तू ဒီမြန်မာနိုင်ငံရောက်တာလည်း तू ကတော်တော်ကြာပြီဆိုတော့လေ तू ကယုံကြည်ရရယ်စိတ်ချရရယ် brand တစ်ခုလည်းဖြစ်တယ်ဆိုတော့ဟုတ်အရင်ကြိုက်ပါလေအလူကျော်ကတော့စားကြပါကျွန်တော်ဒီကျွန်တော်ဆိုရင်လည်းလေတယောက်တည်းအားတဲ့အချိန်လို့ဒီ TV ကြည့်ရဲ့အချိန်လို့တော့ခီးတွားရင်လေ snack အနေနဲ့ဒီဘူးသေးလေးပေါ့နော် Mr. Potato ကဘူးအသေးလေးလည်းထုတ်တယ်သူဘူးသေးလေးယူသွားပြီးတော့အမြဲစားပြတယ်ပေါ့နော်ဟုတ်ကျွန်တော်လောလောဆယ်ကဟို series တွေတစ်ခုရိုက်ပြီးသားရယ်ပေါ့နော်ဒီ Fortune TV မှာနိုဝင်ဘာ26ကျရင်လွှင့်မှာပါ 2OS ဆိုတဲ့ series လေးပါအဲ့အားလေးလည်းအပိကြပါအောင်လို့ထွက်လာရင်လည်းရှေ့မှာလည်းအိမ်မက်ထဲကအိမ်မက်ဆိုရဲသက်ကားလေးလည်းရိုက်ဘူးအဲ့အားလေးရဲ့ဟို channel game မှာလွှင့်ပြီးသွားပြီပေါ့နော်ဟုတ်အဲ့အားလေးကိုလည်းအပိကြလို့လည်းကျေးဇူးအများကြီးတင်ပါတယ်ဟုတ်